အားလုံးပဲမင်္ဂလာပါကျွန်မကတော့ English for Young Learners မှာ Teacher Ellen ဖြစ်ပါတယ်အခု Grammar Franks 1 Unit 5 at the park ကိုတူလေ့လာကြမယ်နော်ဒီ unit မှာသိရမယ့်စကားလုံးလေးတွေရှိရနော်ပထမတစ်ခုကတော့ prepositions of place နေရာပြတဲ့စကားလုံးလေးတွေဖြစ်တဲ့ in အထက်မှာ on အပေါ်မှာ under အောက်မှာ outdoor play equipment က swing down ပေါ့နော် slide yaw seesaw pool တို့ဖြစ်ပါတယ်ဒီသင်ခန်းစာမှာသင်ယူရမယ့်အရာနှစ်ခုပဲရှိရယ်နော်ပထမတစ်ခုကတော့ WH questions များထဲမှာမှ where's ဖြစ်ပြီးတော့ number 2 prepositions of place နေရာပြဝိပတ်လို့ပြောရတယ်နော်နေရာပြဝိပတ်နေရာပြစကားလုံးတွေဖြစ်တဲ့ in on under တို့ဖြစ်တယ် WH questions များထဲမှာ where's ကို where is လို့သိထားရမယ်နော် where က place ဆိုတဲ့နေရာကိုပေါ့နော်မေးတာဖြစ်တယ်တစုံတစ်ခုနော် something တစုံတစ်ခုရဲ့နေရာကိုမေးတဲ့အခါမှာပြန်ဖြေရင်တော့ it is လို့ဖြေရမယ်အကယ်လို့ someone လူတစ်ယောက်နော်တစုံတစ်ဦးရဲ့နေရာကိုမေးတဲ့အခါမှာဆိုရင်တော့ယောက်ျားလေးဆိုရင် he's လို့ဖြေပြရမယ် he is လို့လဲယောက်ျားလေးဆိုရင် he is မိန်းကလေးဆိုရင် she is လို့ဖြေရပါမယ်ဥပမာအနေနဲ့ where's the bag အိတ်ဘယ်မှာလဲ it's on the swing ၎င်းဒီတန်ရဲ့အပေါ်မှာပေါ့နော်အိတ်ကတန်ရဲ့အပေါ်မှာဖြစ်တယ်အဲ့ဒါဆိုရင်အခု where's ကနေရာကိုမေးတယ်တစုံတစ်ခုရဲ့နေရာဆိုရင် it's လို့ပြန်ဖြေရမယ်မိန်းကလေးဆိုရင်တော့ she's ယောက်ျားလေးဆိုရင်တော့ he's လို့စဖြေရမယ်နော်နားလည်ပြီးဆိုရင်တော့သင်ခန်းစာသွားမယ်နော်သင်ခန်းစာပထမတစ်ခုကတော့ look and write ပုံလေးတွေကြည့်မယ်ပြီးရင်မှန်ကန်တဲ့စကားလုံးလေးတွေကိုရေးထည့်မယ်ပေါ့နော်ဒီမှာပေးထားတဲ့ where's it's he's she's တို့ဖြစ်တယ် number 1 the teddy အယုတ်လေးကိုမေးတယ်ဝက်ဝက်အယုတ်လေးကိုမေးတဲ့အတွက် where's the teddy ဝက်ဝက်အယုတ်လေးကအယုတ်ကလေးပေါ့နော်မိန်းကလေးလည်းမဟုတ်ဘူးယောက်ျားလေးလည်းမဟုတ်တဲ့အတွက်သူ့ကို it's in the bag ဖြစ်ပါတယ် number 2 the bag အိတ်ကိုမေးတယ်ဆိုတော့ where's the bag အိတ်ကလည်းအရာဝတ္ထုတစ်ခုဖြစ်တယ်မိန်းကလေးလည်းမဟုတ်ဘူးယောက်ျားလေးလည်းမဟုတ်ဘူးဆိုတော့သူ့ကို it's on the swing number 3အယုတ်လေးကစွန်လေးပေါ့နော် kite ကိုမေးတဲ့အတွက်ကြောင့်သူကို where's the kite အဲ့ဒါလိုပဲစွန်လေးအယုတ်စွန်လေးဖြစ်တဲ့အတွက်သူကို it's လို့သုံးပြရမယ်နော် it's under the slide okay 4 5 6ကိုဖြည့်ကြည့်နော်15စက္ကန့်အချိန်ပေးပါမယ်Okay အချိန်ပြည့်ပါပြီ number 4 ball where's the ball ဘောလုံးကလည်းကစားစရာလေးဖြစ်တဲ့အတွက် it's in the pool number 5 where's Jimmy ကယောက်ျားလေးဖြစ်တဲ့အတွက်သူကို he's on the swing number 6 where's Allison ကမိန်းကလေးဖြစ်တဲ့အတွက်အဖြေက she's under the slideပါပြီအခုဒုတိယတစ်ဆင့်ကတော့ prepositions of place in အထဲမှာ on အပေါ်မှာ under အောက်မှာကိုနားလည်အောင်ကြည့်မယ်နော်ဒီမှာကြည့်မယ်ဆိုရင် the teddy is in the bag ဝက်ဝက်အယုတ်ကအိတ်အထက်ထဲမှာနော်ပုံကြည့်မယ်ဆိုရင်အိတ်ထဲမှာအထဲမှာဆိုတော့ in the kite is under the slide စွန်က slide ရဲ့အောက်မှာဖြစ်တဲ့အတွက် under ကိုသုံးရပါတယ်
The bag is on the swing အိတ်က swings ဒန်းရဲ့အပေါ်မှာဖြစ်တဲ့အတွက်သူ့ကို on ဆိုတဲ့နေရာပြစကားလုံးကိုသုံးပြရမှာဖြစ်ပါတယ်အခု in on under ကိုနားလည်ပြီးဆိုရင်လေ့ကျင့်ခန်းသွားမယ်နော်လေ့ကျင့်ခန်း number 2 က circle the preposition in on under ကိုဝိုင်းပြရမှာဖြစ်တယ် number 1 က Where's the pencil? It's in the pencil case. ဆိုတော့နေရာပြဖြစ်တဲ့စကားလုံးလေးကိုဝိုင်းပြရမယ်နော် in ဆိုတော့စကားလုံးဝိုင်းရမယ် number 2 Where's the door? It's under the seesaw. So ဝိုင်းရမယ့်စကားလုံးက under ဖြစ်တယ် number 3 Where's the bag? It's on the swing. ဝိုင်းရမယ့်စာလုံးလေးကတော့ on ဖြစ်ပါတယ် Okay ကျန်တဲ့ဟာကိုဖြည့်ကြည့်မယ်နော် ဟုတ်ပြီအချိန်ပြည့်သွားပြီ number 4 Where's the ruler? It's in the bag. အဖြေက in ကိုဝိုင်းပြရမယ် 5 Where's the ball? It's in the pool. in ကိုဝိုင်းပြရမယ် 6 Where's the teddy? It's under the slide. under ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုက take the correct sentence မှန်တဲ့စာကြောင်းကိုအမှတ်ချစ်ပြရမယ်နော် number 1 Where's the bag အိတ်ကဘာမှလဲပုံထဲမှာကြည့်မယ်ဆိုရင် seesaw ရဲ့ပုံမှာဖြစ်တဲ့အတွက်အဖြေကတော့ it's on the seesaw number 2 Where's the doll အယုတ်လေးကိုကြည့်တဲ့အခါမှာအိတ်ထဲမှာဆိုတော့အဖြေမှန်က it's in the bag okay 3 4 5ကိုဖြည့်ကြည့်နော်ချိန်ပြည့်သွားပါပြီဒါဆိုရင် number 3 Where's the ball ဘောလုံးက swing ရဲ့အောက်မှာဆိုတော့ it's under the swing number 4 Where's the teddy teddy က slide ရဲ့အပေါ်မှာဆိုတော့ it's on the slide number 5 Where's the kite kite က swing ရဲ့အပေါ်မှာဆိုတော့It's on the swing တို့ဖြစ်ပါတယ်နောက်တစ်ခုလေ့ကျင့်ခန်း number 4 read and draw the ball the teddy the car and the train ဒီစာကြောင်း1 2 3 4ကိုဖတ်မယ်ပြီးတော့ပုံဆွဲပြရမှာဖြစ်ပါတယ် number 1 the balls in the pool ဘောလုံးကရေကူးကန်ထဲမှာဆိုတော့ရေကူးကန်ထဲမှာဘောလုံးဆွဲလိုက်မယ်နော် okayကျန်တဲ့စမ်းတဲ့လေးတွေကိုဖတ်ပြီးတော့ပုံဆွဲကြည့်နော်အချိန်ပြည့်သွားပြီဆိုတော့ number 2 the teddy's on the swing ဟုတ်ပြီ number 3 The car's under the slide. Number 4. The train's on the seesaw. Okay. နောက်တစ်ခုက လေ့ကျင့်ခန်း number 5. Look and write the questions. ပုံလေးတွေလည်းကြည့်မယ်အဖြေစာကြောင်းလေးတွေကိုလည်းကြည့်မယ်ပြီးတော့မင်းကွန်းရေးမယ်နော် Number 1. It's in the pool. ၎င်းသည်ရေကူးကန်ထဲမှာပုံလေးကိုကြည့်လိုက်တဲ့အခါမှာဝက်ဝင်လေးဖြစ်တယ်ဆိုတော့ Teddy ဘယ်မှာလဲ Where's the teddy? It's in the pool. Number 2 It's under the slide. Slide ရဲ့အောက်မှာကကြည့်လိုက်တဲ့အခါမှာအယုတ်မလေးဖြစ်တယ်ဆိုတော့
Where's the doll? It's under the slide. ဟုတ်ပြီ 3 နဲ့ 4 ကိုဖြည့်ကြည့်နော်အချိန်ပြည့်သွားပြီဆိုတော့ number 3 It's under the swing ပုံလေးကိုကြည့်တဲ့အခါမှာကားကိုမေးတာဖြစ်တဲ့အတွက် Where's the car? It's under the swing. Number 4. It's on the seesaw. ဘောလုံးကိုမေးတာဆိုတော့ Where's the ball? It's on the seesaw လို့ဖြစ်ပါတယ်။နောက်တစ်ခု Number 6 က Look and write. ပုံလေးတွေလည်းကြည့်မယ်ပြီးရင်မှန်တဲ့စကားလုံးလေးတွေကိုထည့်ရေးမယ်နော်ဒီမှာပေးထားတယ် Where's it's in on under လို့ဖြစ်ပါတယ် Number 1 Where's the ball ဘောလုံးဘက်မှာလည်းကြည့်လိုက်တဲ့အခါမှာဒန်းရဲ့အောက်မှာဆိုတော့ It's under the swing Number 2 The teddy ကိုမေးတာဆိုတော့ Where's the teddy ဖြစ်မယ်နော် Teddy ကိုကြည့်တဲ့အခါမှာအိတ်လေးထဲမှာဆိုတော့ It's in the bag Number 3 Train Where's the train ပုံကိုကြည့်တဲ့အခါမှာ seesaw ရဲ့အပေါ်မှာဆိုတော့ It's on the seesaw Okay 4 5 6ကိုဖြည့်ကြည့်နော် Where's the door အယုတ်မလေးကိုကြည့်တဲ့အခါမှာ swing ရဲ့အပေါ်မှာဆိုတော့ It's on the swing Number 5 Where's the car သူကဒန်းရဲ့အောက်မှာဆိုတော့ It's under the swing Number 6 Where's the kite ပုံလေးတွေကြည့်တဲ့အခါမှာ kite က slide ရဲ့အပေါ်မှာဆိုတော့ It's on the slide ဖြစ်တယ်။ဟုတ်ပြီဒီနေ့သင်ယူသွားတဲ့သင်ခန်းစာလေးကတော့ WH question များထဲမှာ where's ဖြစ်ပါတယ်။ where's ကနေရာကိုမေးတာဖြစ်တယ်။တခုခုရဲ့နေရာကိုမေးရဲဆိုရင်ပြန်ဖြေတဲ့အခါမှာ it's နဲ့စဖြေပေးရမယ်။ယောက်ျားလေးဆိုရင်တော့ he's မိန်းကလေးဆိုရင်တော့ she's ဖြစ်ပါတယ်။ Number 2 preposition of place နေရာပြဝိပတ်နေရာပြစကားလုံးတွေဖြစ်တဲ့ in အထဲမှာ on အပေါ်မှာ under အောက်မှာဒီမှာကြည့်ဥပမာဆိုရင်တော့ Where's the ball? It's in the pool. Where's Jimmy? He's on the swing. Where's Allison? She's under the slide. ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะကျေးဇူးအများကြီးတင်ပါတယ်ကျမရဲ့ဗီဒီယိုလေးကအကျိုးပြုတယ်အသုံးဝင်တယ်ကြိုက်နှစ်သက်တယ်ဆိုရင်တော့ like share follow နဲ့ subscribe လေးလုပ်သွားပါဦး